ဒါပြောပြောတော့ drama ပေါ့နော်ဒါကိုလည်းအင်္ဂလိပ်ရပြကြတယ်ဟုတ်ကဲ့ဒါလည်းရတော့ခုဆိုလည်းပဲဒါသိတဲ့သူလည်းရှိတယ်မသိတဲ့သူလည်းရှိရင်ရှိအောင်ရတယ်နေသေးတာဟုတ်တယ်အဲ့တော့ဘယ်လိုပြောရပဲမိတ်ဆက်ပေးပါဦးကတားတို့ဟုတ်ကဲ့အဲဒါကတော့ဒါ drama တပ်ပတီပေါ့နော်သူကတော့နေလေးရဝါသနာပါတယ်ကျွန်တော်ဒီရဲ့ပွဲတိုင်းနဲ့လိုက်တယ်သူ9နှစ်လောက်ကလေးကသူပွဲစတီးတီးတယ်9နှစ်သားလောက်မှာပွဲစတီးပြီးတော့အဲဂျားထဲမှာတော့ကျွန်တော်တို့ဘန်ဒီတီးရဲ့အချိန်မှာသူဝင်တီးရရောရှိရပါတော့နော်ခုတို့နောက်ပိုင်းသူတို့ကတသက်မမတ်လှုပ်ထားဟာဆိုတော့ငငယ်လေးပေါ့ငငယ်လေးနဲ့ဆရာချစ်သမီးနဲ့ငငယ်လေးရဲ့သူတငယ်ချင်းဘေ့စ်တီးရဲ့စင်တာနဲ့၃ယောက်ကသရရဲ့ဆိုပြီးတော့သူတို့ဘန်အသေးလေးလှုပ်ထားလူငယ်ဘန်လေးပေါ့အဲသူတို့အဲ့လေးကတော့တကယ်ကိုအော်ရှေဘောဒရလုတ်ထားဟာလေးကတော့တကယ်ကောင်းပါလေတိုက်ပန်လေးကတော့အခုလက်ရှိတော့သူအဲ့နဲ့တီးတီးများဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒါလေးရောဖေရေလောက်ကစပြီးတော့ဖန်တီးကျင်ပါလားလေအာကတော့အဲ့လို9နှစ်တော့ကတော့ချိုးစတီးတယ်ပေါ့ဒါပေမဲ့3နှစ်လောက်မှအဲ့ဖေဖေပွဲတပွဲမှာတော့အဲ့လိုဘေးနားဒရန်ဆိုတစုံနဲ့လိုက်တီးဘူးရဟုတ်တက်ကိုရတယ်တီးလေးပေါ့တီးလေးနဲ့အဲ့တော့ဘယ်လိုတီးတက်သွားရလဲတီးကြလာကြတော့တီးတက်ဘလို့တီးတက်တာလဲတော့မတီးဘူးလို့ပဲကြည့်ရင်းနဲ့ပဲလက်တီးတာဟုတ်ဖေတီးရတယ်ရှုပ်ဝဲလိုက်ကြည့်တာပေါ့ဖေရွယ်လောက်မှာ9နှစ်လောက်မှာတော့စပြီးတော့တီးတက်နေပြီပေါ့9နှစ်လောက်မှာသူအဲ့နေနေဆက်ပေါ့နေဆက်မှာသွားရင်းနဲ့အဲ့သူတက်တီးရတခြင်းတပုတ်ပေါ့အဲ့မှာအဲ့နောက်ပိုင်းတော့ကျွန်တော်သူ့ရောအဲ့ပေါ့ပွဲတွေပါရှင်းခေါ်ว่าသူတီးကျင်တဲ့တခြင်းရှင်းတီးခိုင်းအဲ့လိုပေါ့အဲ့လိုအဲ့ဒါကြတော့ဟိုအကွာတင်ပေးလာမသီအိုရီလေးတင်ပေးဆိုတော့သူနဲ့ကသိတင်ပေးတဲ့အချိန်သိမရှိဘူးမရှိဘူးဆိုကျွန်တော်လည်းကျွန်တော်အလုပ်ကတင်တော့တော့လှုပ်ဖြစ်နေတော့သူ့ရောအဲ့လိုဟိုဂီတမိတ်ပေါ့ဂီတမိတ်ကိုမင်းရှိတခါပြန်အပ်မလို့ပြန်လို့ဆိုတော့ဟိုအဓိကတော့ဘယ်လိုလုပ်ရမလဲဆိုတော့သူတို့ကခက်တာကသူတို့ကကိုသချင်းကိုပဲတီးကြများအခုလောလောဆယ်နော်ခင်ရေးလေးနေပန်တဲ့ဆိုတော့ကျွန်တော်တို့တကယ်အလုံးဒီဘက်ကော်မရှယ်ဘက်တီးလို့လည်းရအောင်ဆိုရင် notes တွေပါနေတခြားလေးပြန်သင်ပေးမလို့သူဟဲ့လိုစေကူတာတခါကအဲ့တော့တကူတိုင်းရောကိုဘယ်လောက်ဘာတွေတီးတယ်လဲဘယ်လိုဘယ်လောက်တီးနိုင်တယ်လို့ထင်လဲဘာတွေတက်ကူဘာတွေတီးနေလဲတီးရောတီးနေမှာဒါပေမဲ့အများကြီးတော့လိုသေးတာပေါ့လေးလာပို့တော့တီးရင်ရောဘယ်လို music style ကိုပို့ပြီးတီးတာများလဲအဲ့လို rock တို့အဲ့လို metal တို့အဲ့လို bass ရောက်တယ်ဟုတ်နည်းနည်းဟုတ်ကျမ်းကိုရောက်တာပေါ့အဲ့တော့ဟိုခုနပြောတယ်ဘယ်လိုတီးလို့ဆိုမှမတီးဘူးဆိုတော့ဘာတွေကိုလေးလာတာမျိုးရှိတယ်အဲဘယ်လိုဘာတွေလေးနိုင်တယ်အလေးသားလေးလာတဲ့ဟာကြည့်ပါဦး။ဟိုမှာကြည့်ကြည့်ကလေးလာမှရှိလားအဖေတီးတာကိုကြည့်ကြလားတော့စာအုပ်တွေခက်တာစဉ်းစားလာမှာပါ။ဖေတီးရကြည့်ရများ။အဓိကတော့ကိုပြောပဲကြည့်ပြီးတော့ကြည့်ကြတာပေါ့။အဲ့ဒါလည်းပဲကိုကကိုပဲဆက်စတာတွေလေးလာပြီးတော့ကြည့်တာပေါ့။ဟုတ်။အခုချိန်လက်ရှိမှာကိုပိုင်သချင်းတွေဘယ်နှဘိုးလောက်တီးထားမှရှိတယ်မငယ်တွေကိုပေါင်းပြီးတော့ရှိအခုလောလောဆယ်တော့ဟုတ်ဘန်အသစ်ဟုတ်အယ်ဘမ်အသစ်တခုတော့တီးထားတယ်။ပြီးတော့အရင်အယ်ဘမ်သချင်းတွေတော့ဒါတော့ရှိုးမှာတော့တီးရပေါ့။အဲ့ဘာနာအဘနာခုလားထွက်တာရဟာပေါ့အခုအဘနာခုရစိမန်နဲ့စိတ်တက်လားအိမန်နဲ့စိတ်တက်မဟုတ်ဒီနောက်ထပ်တဲ့ဟာ2020ခွေကဒီလိုတီးတာပေါ့ဟုတ်တယ်သူတို့ပန်တီးတာဟုတ်တယ်ဟုတ်ပါအဲ့တော့သူခုဒီတားအနေနဲ့ဟိုကိုယ့်ရဲ့ plan ကအခုဒါကိုယ်သလိုဆိုလည်းဒါဒီနိုင်ငံတော်အောင်မြင်တဲ့ drama တရားပေါ့နော်အဲ့တော့ဘာကိုယ်တိုင်ရောကိုယ့်ရဲ့လမ်းကြောင်းကဘယ်ထိအခုငယ်လေးငယ်သေးလေးဆက်ကြောတဲ့ရေပဲဆိုတော့ဘယ်ထိဆက်လျှောက်ဖို့အစီအစဉ်ထားတာမရှိလဲနာတော့ဖေးလူမျိုးကနာမည်ကြီးတယောက်ဖြစ်ချင်ဖြစ်တော့ဖြစ်ချင်ဒီကေတော့အမချင်ပါကျောင်းဘက်ကိုကျွန်တော်နည်းနည်းဦးစားပေးလိုက်တာများကျောင်းဘက်ကသူ့အမေကလည်းပညာရေးနည်းနည်းလှုပ်စီချင်တော့ကျွန်တော်တို့မှာကျောင်းကိုဦးစားပေးလိုက်တော့မတီးပြဘူးဒါခုကကိုဗစ်ဖြစ်လို့သာကျောင်းပေးလို့သူနားရတာမဟုတ်ရင်မနက်6နာရီဆိုရင်အေးရနော်9နာရီဆိုကျောင်းသွားရင်9နာရီကျောင်းသွားညနေကို6နာရီခွဲ9နာရီမှအိမ်ပြန်ရတာဟုတ်အဲအဲဒေးလီပဲပြီးရင်ကျွန်တော်တို့ကျောင်းကိုသူ့ကိုနှစ်ကျောင်းထားစနေသင်္ကြန်တွေကျောင်းမှာထားရတာစနေသင်္ကြန်တွေကျောင်းမှာထားတဲ့ခါကျသူ့မှာနားရက်ကမရှိဘူးအဲကျွန်တော်သားမညာကအဲတိတ်မတွေ့ပြဘူးအဲ့လိုမျိုးသူစောစောကျောင်းသွားချင်းဆိုကျွန်တော်အိတ်နေတော့အဲကျွန်တော်ပြန်လာချင်းဆိုသူပင်မမီသူအိတ်တယ်စောစောသူကမနေ့ကျောင်းစောစောသွားတော့အဲအဲ့လိုမျိုးလေအဲ့လိုမျိုးလေဆိုတော့တိတ်ထိတွေ့မှုတော့နဲတယ်သူနေနေကတော့DIY ကိုပွဲတွေ့ကြုံလဲနေတယ် recording ပါဘာညာလဲဒါတကယ်လဲဆို creation အများကြီးလိုသွားတယ်လေအဲ့ဒီ recording မိုင်းလဲလိုသေးရလိုသေးဆိုတော့သူ့တို့တော့ဒါပြည်ပြင်းကျွန်တော်တော့ဟိုចောင်းစာတစ်ဖက်နဲ့ဆိုတော့ပြည်ပြင်းမှာဟိုကနှစ်ဖက်မျှပြီးတော့သွားဖို့တော့အဲ့လိုတော့စဉ်းစားထားတယ်ဟုတ်ကဲ့ဟုတ်ကဲ့သူကဘာတက်နေတာလဲပြီးတော့ဖဲရရောက်ပြီလဲအခုကသူကအခုမှဟိုဘာပဲရှိသေးတယ် grade 7 9တက်မှရှိသေးရတော့တက်တာတော့အလုံးမော ISY မှာចောင်းတက်တယ်ပြီးရင်စနေတွေကចောင်းအဲ့ဘာမှာတက်တယ်ဆိုတော့
the Bama Conilla, John Mapian, who go bit down that through online Saturday, I see the Nilan, a little bit. Lupin, you know, Pina Yiba, all the loser, Uza, Peter, okay, okay. ตั้งกูได้เอาออกมาตาคู่อารมณ์เนี่ยดีแล้วเนาะตะเกลอกูจะอยากจะคู่ยอดลาไปซะงั้นเมสเสจเนี่ยจ่ออยู่ป่ะเนาะอะไรไปจังตัวแกจะทําอะไรยอดไปซะงั้นปัญญาอีกบักก็ไปอุตส่าห์ไปมาดิอนุปัญญาบักก็ไปอุตส่าห์ไปจ้ะเออดีจ้ะมาเยอะหน่อยพี่เออกูวัฒนาบาเรกูรู้ได้หาวเว้ยผิดสิจริงๆเนาะตาตะมิวเนาะถ้าใบแม้แล ตัวเนี่ยตัวเนี่ยปารมีเลยหลุดเนาะสไตล์เราอารมณ์อกลงเนาะหลุดได้อ่ะเนาะตัวเนี่ยลีลาหูลิจิมหูจูซาทุ่มหูนี่แหละอายิสันดีสรเรากูอ่ะเปล่าแกพี่ตรงมาตูลงไม่เปลี่ยนไหนไงเลยไม่กล้าเนาะไอ้โหลจะมาเราอ่ะฉินนี้ทุกข์รอส่งส่งจิอ่ะเอาเลยเปลี่ยนเลยมาโอเคครับ ตาลีอะไรมาพี่ๆดีแล้วเนาะโหตัวเราก็ปัญญาเยอะแค่ไหนสิก็ยังอีกก็เฉยๆไปวินาไม่รู้ไม่ใช่ดีกว่าเนาะโอเคตัวอะไรอ่ะตีจาไว้กูดีกว่ากูเล่นไปดีมั้ยดาวดาวโอเคตีดาวตลอดเลยตัวจาเลยตีจาเลยโอเคกูว่าไปตาลีโหราไปตักกูเอาไปเอาโอเคตาแล้วตาปิติบ่เนาะจนเอ่อป่วยได้มาไล่ตีได้ป่วยจนตีป่วยมาแล้วไล่ผิดเลยพี่ตาลีอ่ะจองตะพันเนี่ยดีเอาลูกกูเลิกอะไรด้วยเอ่อรู้ว่าฉะดีเลยไม่ใช่ว่าดีเลยเออ ดาวดีเจมาร์ดดิลเวอร์พิวมาบ้านเนาะบางตอนเนี่ยเล่นไงดีเนาะฉะนั้นเราเนี่ยปัญญาเยอะอุตส่าห์ปีทาร์ดขาดจ้ะเนาะตัวเจมาบ่ตัวด้วยเนี่ยตัวเนี่ยพี่ลามิลเราจะมาอยู่จีบาร์เนี่ยไปได้เลยตัวอาบีบ่าวเราตัวเลยจูซานีบาร์เนี่ยยาร์เรชิลีมาที่ยาร์เนี่ยมีปัญญาเป็นตัวเดียวตัวลีลานีบ่าวโอเคเนี่ยเก็บไว้บ่าวคุณเราดาวคุณจีนีอาบีเนี่ยจะเจอเจสุเลตมาเลยคุณดาวที่ปัญญาเยอะปีทาร์ดเลยคุณทรัมปัญญาอู
တွေအားပေးကြပါလို့ကျေးဇူးတင်ပါတယ်โอเคကျေးဇူးပါညီလေးโอเค